ချစ်တော်ညီကိုမောင်မတို့အားလုံးပဲခရစ်တော်၌မင်္ဂလာပါလို့နှုတ်ခွန်းဆက်သချင်ပါတယ်။တရားတော်နေ့လေးမှာယေရှုနာမအားဖြင့်အားလုံးကိုဖိတ်ခေါ်ပါတယ်။ကောင်းချီးပေးပါတယ်။အသက်ရှင်တဲ့နှုတ်ဘတော်ကိုကြားနာခံယူဖို့ရန်အတွက်စိတ်နှလုံးပြင်ဆင်လေအသူတို့ကဆုတောင်းကြပါစို့။ကောင်းမြတ်ဆုံးလင်တော်မူ၏တရားများကိုချစ်တော်မူသောဖဖခင်နေ့ရက်စဉ်တိုင်းကိုရောရဲ့ကြီးစုတော်ခံစားရလို့ကြီးစုတော်ချီးမွမ်းနေ။ယနေ့တိုင်အောင်အသက်ရှင်ခွင့်ရတော်မူကအသက်ရှင်တဲ့နှုတ်ဘတော်ကိုအခုထိတိုင်အောင်အခမဲ့ကြားနာခံယူခွင့်ပေးတဲ့အတွက်ဂျေဇုတော်ဂုံတော်ပေါင်းကိုချီးမွမ်းပါတယ်ကိုတော်ဟာလေလုယာဒီချိန်ဒီနာရီမှာကျွန်တော်တို့ကိုတော်ရှိခိုးမကိုရောက်ရှိလာပြီးတော့မှအသက်ရှင်တဲ့နှုတ်ဘတော်ကိုအတူတူကခံယူကြမှာဖြစ်ပါတယ်တာဒမီတို့ရဲ့အားနည်းချက်အားလုံးကိုကိုတော်ဖျားရှိတော်မူမှာဝန်ခံတဲ့အခါမှာကိုတော်ခွင့်လွှတ်ပေးစေချောပေးတော်မူပါဂျေဇုတော်ချီးမွမ်းတဲ့နှုတ်ဘတော်အားဖြင့်တန်ရှင်တော်ဝိညာဉ်တော်ဖွင့်ပြမှုအားဖြင့်နားလေတဘောပေါက်စေပြီးမှအသက်တာမှာထီမီ၍တည်ဆောက်စရာနှုတ်ကပတ်တော်ဖြစ်စေပါမိကြောင်းအချိန်တိုင်းကိုကိုတော်လက်တော်ထဲအနံ့တဲ့ခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းဆက်ကပ်အနံ့ကြပါ၏ဖဖရားသခင်အာမင်ဂျေဇုတော်ချီးမွမ်းပါれချစ်တော်ညီကိုမောင်မတို့ဒီနေ့ဆရာယေမင်းကနေအားလုံးကိုဝင်ငှချင်တဲ့ခေါင်းစဉ်လေးကယုံကြည်သူစစ်ချင်းတက်တဲ့အပိုင်း6ဖြစ်ပါတယ်ကျွန်တော်တို့ရှိမှာအပိုင်း1ကနေ5အထိဝင်ငှသွားပြီနော်အပိုင်းတစ်ပိုင်းတိုင်းမှာစကားတခွန်းတခွန်းနဲ့ကျွန်တော်အလင်းယူသွားတယ်ရှင်းရှင်းလင်းလင်းခံယူမိမယ်လို့ယုံကြည်ပါတယ်တန်ရှင်တော်ဝိညာဉ်တော်ပေါ်ပြနေတဲ့အတွက်တင်ဟာရှင်းရှင်းလင်းလင်းခံယူရတော်သူဖြစ်ပါတယ်အာမင်ဒီကနေ့မှာလဲတန်ရှင်တော်ဝိညာဉ်တော်ပေါ်ပြမှုအတိုင်းကျွန်တော်တို့ယုံကြည်သူစစ်ချင်းတက်တဲ့အပိုင်း6ကိုစကားတခွန်းနဲ့အလင်းအတူတကွယူကြပါစို့အဲ့ဒီအလင်းတခွန်းကဘာလဲဆိုတော့စစ်မှန်တဲ့ယုံကြည်သူဟာလက်တွေ့လှုပ်ဆောင်မှုအကျင့်ရှိတော်သူဖြစ်ပါတယ်ဆိုတဲ့အလင်းဖြစ်ပါထပ်ပြောမယ်နော်ထပ်ပြောမယ်နော်တေချာနားထောင်စစ်မှန်တဲ့ယုံကြည်သူဟာလက်တွေ့လှုပ်ဆောင်မှုအကျင့်ရှိသူဖြစ်ကိုဖြစ်ရပါမယ်အကျင့်လို့ပြောလိုက်တဲ့အခါမှာကျွန်တော်ယုံကြည်သူတချို့ကတိတ်မကြိုက်ကြပါဘူးအကျင့်ကြောင့်တို့ကယ်တင်ခြင်းရတာမဟုတ်ဘူးအကျင့်ရှိစရာမလိုဘူးပြောကြတယ်မှန်ပါတယ်အကျင့်ကြောင့်ကယ်တင်ခြင်းရတာမဟုတ်ဘူးအဲ့ဒီအထိမှန်တယ်ဒါပေမဲ့အကျင့်ရှိစရာမလိုဘူးပြောတာကတော့လုံးဝမာသွားပါပြီ။တမာကျင်းစာထဲမှာအကျင့်ရှိစရာမလိုဘူးလို့ဘယ်မှမမတွန်သင်ပါဘူးနော်။ဒါပေမဲ့ယုံကယ်တင်ခြင်းကတော့ယုံကြည်ခြင်းကြောင့်ရတာဖြစ်ပါတယ်။အကျင့်တစ်ဆက်မှပါတာမဟုတ်ဘူးနော်။၃ညတတမ၃ည၃ည၉တောင်မပါဘူးနော်။၃ည၃ည၁တောင်မပါဘူးနော်။ဆိုတော့ကယ်တင်ခြင်းကအကျင့်မပါဘူး။ယုံကြည်ခြင်းဖြစ်တာရတာဖြစ်ပါတယ်။အဲ့လိုပြောလိုက်လို့တချို့လူတွေကအကျင့်ကိုတအားမုန်းလာကြတယ်။အကျင့်ကိုမလိုချင်ကြဘူး။ကျွန်တော်ပြောမယ်စစ်မှန်တဲ့ယုံကြည်သူဟာအကျင့်ရှိတော်သူဖြစ်တယ်။ထပ်ပြောမယ်နော်။ဟိုအကျင့်ရှိမှကယ်တင်ခြင်းရမယ်လို့ပြောတာမဟုတ်နော်။ကယ်တင်ခြင်းရထားတဲ့သူတိုင်းဒီအကျင့်ရှိတော်သူဖြစ်ကိုဖြစ်ရပါတယ်။ထပ်ပြောမယ်နော်။ဒီလိုလေးနားလည်ပါတေချာနားထောင်။အကျင့်ရှိမှကယ်တင်ခြင်းရတာမဟုတ်ပေမဲ့ကယ်တင်ခြင်းရထားသူတိုင်းဟာအကျင့်ရှိတော်သူဖြစ်ပါတယ်ဆိုတာနားလည်ဖို့လိုပါတယ်။အကျင့်နဲ့ပတ်သက်ပြီးတော့မှကျွန်တော်ကြမ်းချက်တစ်ချက်ကိုဖတ်မယ်ဒီကနေ့အခြေပြုကြရအောင်ရှင်ရာကုတ်ခန်းကြီးနဲ့ငွေ24 26ကိုဖတ်ပါမယ်ကျဲစာရှိမယ်ဆိုရင်ဖွင့်ဟထားပါကျွန်တော်ဖတ်ပြပါမယ်ရှင်ရာကုတ်ခန်းကြီးနဲ့ငွေ24 26လူသည်ယုံကြည်ခြင်းအားဖြင့်သာဖြောက်မတ်ရာသို့ရောက်သည်မဟုတ်အကျင့်အားဖြင့်ရောက်သည်ကိုသင်တို့သိမြင်ရကြ၏ထိုနည်းသူပိတ္တဇာယာခတ်တီတမန်တော်တို့ကိုလက်ခံပြီးမှအခြားသောလမ်းဖြင့်လွတ်လိုက်၍အကျင့်အားဖြင့်ဖြောက်မတ်ရာသို့ရောက်သည်မဟုတ်လောဝိညာဉ်နဲ့ကင်းတော်ကိုသည်အသေးဖြစ်တကယ်တော့အကျင့်နဲ့ကင်းတော်ယုံကြည်ခြင်းဒီလဲအသေးဖြစ်၏ဒီကျမ်းချက်ကိုကြည့်မယ်ဆိုရင်ရှင်ရကုတ်ကပွင့်ပွင့်လင်းလင်းတွင်တင်ထားတယ်လူဟာတဲ့ယုံကြည်ခြင်းဆိုရင်မှဗဇက်ကပဲယုံကြည်ပါတယ်ယုံကြည်ပါတယ်ဆိုရင်မှအကျင့်မရှိဘူးဆိုရင်အဲ့ဒီယုံကြည်ခြင်းကအတုပဲဖြစ်ပါတယ်ပိတဇာယာခတ်ဆိုတဲ့ဟာကဒီယောရှုမတ်စာမှာပါတာနော်ယောရှုမတ်စာမှာယောရှုဝအေသီလာလူမျိုးတွေကိုဥဆောင်မှဒီပါလေမြို့သူမျိုးကိုတင်ပိုက်တဲ့အခါမှာပိတဇာလုပ်နေတဲ့ယာခတ်ဆိုတဲ့အမျိုးသမီးကဒီပါလေတမန်နော်ဆေယောရှုတို့ဆေလွတ်လိုက်တဲ့တမန်တွေကိုလက်ခံလိုက်တဲ့အဲ့ဒီအပြုတ်မှုအဖြစ်သူကယ်တင်ခြင်းရခဲ့တာဆိုပြီးတော့မှဒီရှင်ယာကုတ်ကဥပမာပေးထားတာဖြစ်တယ်အဓိကကျွန်တော်တို့နားလည်ရမှာရှင်ယာကုတ်ပြောချင်တာကအကျင့်ရှိကိုရှိရမယ်လို့ဆိုလိုတာဖြစ်တယ်ဆိုတော့ဒီနေရာမှာတချို့ကနားမလဲတော့ဟာယုံကြည်ခြင်းကြောင့်ကယ်တင်ခြင်းရတာမဟုတ်ဘူးလားရှင်ရကုတ်ကဘာလို့အကျင့်ရှိမှကယ်တင်ခြင်းရမယ်လို့ပြောတာလဲအမှန်တော့အကျင့်ရှိမှကယ်တင်ခြင်းရတာလို့ရှင်ရကုတ်ရဲ့သဘောမဟုတ်ဘူးနော်တချို့ကအဲ့လိုမျိုးခံယူတာ哦
ရှင်ပေါလုရဲ့စာဆောင်မှာကြည့်မယ်ဆိုရင်ယောမခန်းကြီး3ငွေ28ယောမခန်းကြီး9ငွေ1ဂလာတိခန်းကြီး3ငွေ24အေဖက်ခန်းကြီး1ငွေ8ကနေ9စသဖြင့်အခြားကျမ်းကိုကြည့်မယ်ဆိုရင်လေယုံကြည်ခြင်းမှယုံကြည်ခြင်းနဲ့ကယ်တင်ခြင်းရတယ်ယုံကြည်ခြင်းတာလင်ကယ်တင်ခြင်းရတဲ့တခုတီတော်နိလန်ဖြစ်တယ်ဆိုမှပေါ်ပြတယ်အကျင့်တစ်ဆက်မှမပေါ့မှန်ပါတယ်ဒါမှန်တယ်မှန်တယ်အဲ့လိုပြောလိုက်တဲ့အခါမှာတချို့တွေကရှင်ရကုတ်ကိုတိတ်မကြိုက်တော့ရှင်ရကုတ်ပြောတာကအကျင့်ရှိကိုရှိရမယ်ဘာတဘောလဲရှင်ပေါလုနဲ့ရှင်ရကုတ်ကဖြောင်းပြန်တယောက်တို့မျိုးပြောနေရလားသူတို့ယံဖြစ်နေတဲ့သဘောဖြစ်နေရလားစန့်ကျင်နေရလားအမှန်ကကျန်းစာကစန့်ကျင်စရာအကြောင်းမရှိပါဘူးကျွန်တော်တို့ကနားမလည်လို့ဖြစ်ပါတယ်ဘာလဲလဲကျွန်တော်တို့နားမလည်လို့ဖြစ်တယ်ဒီနေရာမှာရှင်ပေါလုပြောတဲ့ယုံကြည်ခြင်းအားဖြစ်တာလင်ကေတင်ချင်းရောက်နိုင်တယ်ဆိုတာကတဲ့တဲ့တွန်တင်တာโอเคနော်ရှင်ရကုတ်ပြောတဲ့ယုံကြည်ခြင်းမှာအကျင့်ရှိကိုရှိရမယ်ဆိုတာယုံကြည်ခြင်းစစ်မစစ်ကိုပြောင်းပြန်လံပြီးတော့မှတွင်တင်တာဒါလို့ဆိုရင်တင်နာလဲမယ်ရှင်ပေါလုတွင်တင်တာကယုံကြည်ခြင်းတာလင်ကယ်တင်ခြင်းပေးနိုင်တယ်ရှင်ရကုတ်တွင်တင်တာကရှင်ပေါလုရဲ့တွင်တင်ချက်ကိုခွဲပြီးတော့မှဖြစ်လေပို့ပြီးမှရှင်အောင်ရှင်းပြလိုက်တာဒီယုံကြည်ပါတယ်ဆိုတဲ့ယုံကြည်ခြင်းကစစ်မစစ်ကိုယ့်ရဲ့အကျင့်နဲ့တသက်ပြရတယ်တသက်ထူရတယ်အဲ့ဒါကိုဆိုလိုတာโอเคနော်ဘာကြောင့်လဲဆိုတော့ဒီကနေ့ခေတ်မှာယုံကြည်ပါれယုံကြည်ပါれယုံကြည်ပါれဆိုတော့ဗဇက်ကပဲတတွတ်တွယုံကြည်နေတာလက်ကပါဖြစ်လေအပြစ်လုံနေတယ်ကိုလုံးကအပြစ်လုံတဲ့နေရာတွားနေတယ်ဆိုလိုချင်တာကယုံကြည်ပါれဆိုမှနှစ်ချင်းခံလိုက်ရင်ဘယ်နှခါရည်တဲ့ငုံလိုက်တချို့ဆိုရင်နှစ်ချင်းနှစ်ခါသုံးခါခံတဲ့သူကရှိသေးတယ်နော်ခဏဟိုပါလေတူထီတာနဲ့နှစ်ချင်းတွားခံလိုက်တူထီတာနဲ့နှစ်ချင်းတွားခံလိုက်ဘင်းအသက်တာကမပြောင်းလဲဘူးဒါဆိုရင်နှစ်ချင်းဘယ်နှခါခံခံရည်မှာငုံတလောက်ပဲတက်ရောက်มาပါနော်နစ်ချင်းခံတာကကိုကေတင်ချင်းရပြီတကယ်ယုံကြည်ပြီဆိုမှခံရတာလေခဏလေးစိတ်ထဲမှာတူထီမှုပေါ်လာတယ်နဲ့ရေထွက်တော့ငုံလိုက်တာနဲ့ဘာထူးမှလဲဘာထူးမှလဲချစ်တော်ညီကိုမော်မော်တော့ဒါကြောင့်ရှင်ရကုတ်ကဒီမှာတေချာပြောထားတာပေါ့ယုံကြည်တယ်လို့ပြောလိုက်တဲ့သူမှာတဲ့စစ်မှန်တဲ့အကျင့်ရှိကိုရှိရတယ်အဲ့ဒီအကျင့်နဲ့ယုံကြည်ခြင်းကမှန်လားမားလားဆိုတာတက်တေထူရတာတဲ့ဒီလိုပြောလိုက်လို့ကျွန်တော်တို့အသက်တာထဲမှာလေလွဲမားတဲ့ခံယူမှုနှမျိုးကိုကျွန်တော်တို့တွေ့ရတယ်နည်းနည်းလေးလွန်သွားတာနဲ့ပါဖြစ်လေလွဲသွားမယ်ဒီဖက်နည်းနည်းလေးရိန်သွားတာနဲ့လည်းလွဲမှားသွားမယ်ဥပမာကျွန်တော်တခုပြောမယ်တချို့တော့ဆရာတွေကဘလို့တွင်တင်လဲဆိုရင်ယုံကြည်တာနဲ့ပြီးပြီကွာတဲ့အသက်တာမှာလှုပ်ချင်တာလှုပ်တော့တဲ့လှုပ်ချင်တာလှုပ်တော့ကေတင်ချင်းမဆုံးရှုံးတော့ဘူးကျွန်တော်ပြောမယ်ကေတင်ချင်းကတော့ဆုံးရှုံးဆရာတော့မရှိပါဘူးဒါပေမဲ့လှုပ်ချင်ရလှုပ်နေတဲ့သူကကေတင်ချင်းတောင်ရထားတဲ့သူမဟုတ်ဘူးလို့ကျွန်တော်ပြောချင်တယ်ငါကေတင်ချင်းရပါပြီဟဲ့ဆိုမှအသက်တာမှာလှုပ်ချင်ရလှုပ်နေတဲ့သူလေအပြစ်လုတ်ချင်ရလုတ်နေတဲ့သူကကျွန်တော်ပြောမယ်အဲ့ဒီလူမျိုးလူကကေတင်ချင်းမရတဲ့သူဖြစ်တယ်ကိုကေတင်ချင်းရတယ်လို့မှထင်နေတာအမှန်တော့သူကေတင်ချင်းမရဘူးဘာကြောင့်လဲအပြစ်ထဲမှာနစ်မိုးနေတယ်အပြစ်ထဲမှာပျော်နေသေးတယ်ရှင်းပါလဲကျွန်တော်ဟောပြီလေစစ်မှန်တဲ့ယုံကြည်သူကအပြစ်ကိုမုန်းလာရမယ်လေအပြစ်ထဲမှာပျော်မွေ့နေတယ်ဆိုရင် तू ကစစ်မှန်တဲ့ယုံကြည်သူဟုတ်မလားမဟုတ်တော့ဘူးဒါကြောင့်စစ်မှန်တဲ့ယုံကြည်သူစစ်မှန်တဲ့ကေတင်ချင်းရထားတဲ့သူတယောက်ကသူ့အတ္တထဲမှာ तू လုတ်ချင်ရလုတ်မှာမဟုတ်ဘူးပျောင်းလဲတဲ့အတ္တရှိရမယ်အဲ့ဒါကိုအကျင့်လို့ခေါ်တယ်။ယုံကြည်ပြီးမှနော်ယုံကြည်ပြီးမှအကျင့်ကြောင့်ကယ်တင်ခြင်းရတာမဟုတ်ဘူး။ကယ်တင်ခြင်းရလို့အကျင့်ထွက်လာတာဖြစ်တယ်။ထပ်ပြောမယ်နော်။အကျင့်ကြောင့်ကယ်တင်ခြင်းရတာမဟုတ်ဘူး။ကယ်တင်ခြင်းရလို့အကျင့်ထွက်လာတာဖြစ်ပါတယ်။ဒီတိုင်းပဲနှစ်ချင်းခံလို့ကယ်တင်ခြင်းရတာမဟုတ်ဘူး။ကယ်တင်ခြင်းရလို့နှစ်ချင်းခံတာ။နားလည်လားမသိဘူးနော်။ထပ်ပြောမယ်နော်။နှစ်ချင်းခံလိုက်လို့ကယ်တင်ခြင်းရသွားတာမဟုတ်ဘူးနော်။ထပ်ပြောမယ်နော်။နှစ်ချင်းခံလိုက်လို့ကယ်တင်ခြင်းမပေးနိုင်ဘူး။ဒါပေမဲ့ကေတင်ချင်းရတဲ့သူတိုင်းကနှစ်ချင်းခံကိုခံတယ်။ဒါကိုနားလည်ရမယ်နော်။ဒီတိုင်းပဲလေ။အကျင့်ကြောင့်ကေတင်ချင်းရတာမဟုတ်ဘူး။ဒါပေမဲ့ကေတင်ချင်းရတဲ့သူတိုင်းကယုံကြည်တဲ့သူတိုင်းကအဲ့ဒီယုံကြည်ခြင်းအနောက်မှာကပ်ပါလာတာပါလဲဆိုတော့လှုပ်ဆောင်ခြင်းဆိုတော့အကျင့်ရှိကိုရှိလာတယ်။ဒါကြောင့်ရှင်ပေါ်လို့ပြောတာနဲ့ရှင်ရကုတ်ပြောတာမတူဘူးလား။အတူတူပါပဲ။ရှင်ပေါ်လို့ပြောတာယုံကြည်ခြင်းတာလင်ကေတင်ချင်းပေးနိုင်တယ်။မှန်တယ်။ဒါပေမဲ့ယုံကြည်တဲ့သူတယောက်ကိုစစ်မှန်တဲ့ယုံကြည်ခြင်းဟုတ်မဟုတ်ဆိုတာစစ်ဆေးရတဲ့အကောင်းဆုံးတော့ပါရကနဲ့တက်တီကအကျင့်ပဲအဲ့ဒီလူတယောက်ယုံကြည်ပါတယ်လို့ပြောရင်သူ့အတ္တကိုကြည့်ရမယ်သူ့အတ္တပြောင်းလဲမပြောင်းလဲပြောင်းလဲတယ်ဆိုရင်မှန်တယ်သူကစစ်မှန်တဲ့ယုံကြည်မှုပဲသူ့အတ္တကမပြောင်းလဲဘူးအရင်တော့လိန်တယ်အခုလည်းလိန်နေတယ်အရင်တော့လည်းသူမြောက်ညာတယ်အခုလည်းညာနေတယ်မယုံကြည်သူလှုပ်တော့ကသူမြောက်ညာတယ်ယေရှုခရစ်တော်ကိုမရခင်တော့ကမယုံကြည်ခင်တော့ကသူများကိုလိန်လဲညာတယ်ပြီးရင်မဟုတ်တာတွေလုပ်တယ်အစဲစကားတွေပြောတယ်မကောင်းတာတွေစားတယ်ဒါပေမဲ့ယုံကြည်သူဖြစ်လာပြီဟေးကေတင်ချင်းရပြီဟေးဆိုရင်လည်းအဲ့ဒါတွေဆက်လုပ်နေတယ်ဆိုရင် तू ရဲ့အကျင့်က तू ရဲ့ယုံကြည်ခြင်းကို
တော့တက်တည်ထူနေတာမဟုတ်ဘူးလားစစ်မှန်တဲ့ယုံကြည်သူလားမဟုတ်ဘူးလေစစ်မှန်တဲ့ယုံကြည်သူကအကျင့်နဲ့တက်တည်ထူကိုထူနေရတယ်အတ္တကပြောင်းလဲရတယ်အဲ့ဒါကြောင့်ကျင်းစံတိုင်းမှာဘယ်လိုပြောလဲဆိုလူမီဒီကခရစ်တော်၌ရှိရင်အတ္တပြုပြင်တော့တတဝါဖြစ်တယ်လို့ပြောတာဗောနားလေလားမသိဘူးနော်ခရစ်တော်အားဖြင့်တင့်တတ္တပြောင်းလဲရမယ်လို့ပြောတာโอเคกูโกโกเล่นกูเล่นเนี่ยกูยินแบบกูพี่มาစဉ်းစားကြည့်เนาะငါခရိယန်ဖြစ်လာပြီးတဲ့နောက်ပိုင်းမှာဘာတွေပြောင်းလဲလာလဲစဉ်းစားเนาะစဉ်းစားเนาะစဉ်းစားเนาะပြောင်းလဲချင်းဆိုတာဟိုမကောင်းတာတွေမလုပ်တော့ချင်းကိုပြောတာโอเคလုံးဝဟိုကောင်းတာတွေလည်းအကုန်ပြောင်းလဲရမယ်လို့ပြောတာမဟုတ်ဘူးအပြစ်ကိုမုံတက်လာတဲ့သူဖြစ်တယ်အရင်တော့တအားဆဲတက်တယ်အဲ့ဒါအခုဆဲတက်သေးလားအရင်တော့သူများလိန်တက်တယ်ညာတက်တယ်အခုသူများလိန်တက်သေးလားညာတက်သေးလားအရင်တော့သူများမကောင်းကြောင်းတအားပြောတက်တယ်အခုပြောတက်သေးလားအရင်တော့မကောင်းတာတွေဟာတွေအခုယုံကြည်သူဖြစ်လာပြီဟေးကေတင်ချင်းရပြီဟေးဆိုရင်လည်းအဲ့လိုဖြစ်နေတယ်ဆိုရင်တတိထားတော့နော်ကိုယုံကြည်ချင်းစစ်မှန်လားမစစ်မှန်လားဆိုစမ်းစစ်ပါဖြစ်နိုင်ချိန်များတာကျွန်တော်တို့ကယုံကြည်စစ်မှန်တဲ့ယုံကြည်သူမဟုတ်နိုင်ဘူးဘာကြောင့်လဲပြောင်းလဲခြင်းမှမရှိတာနော်အတ္တတစ်ပြောင်းလဲခြင်းရှိကိုရှိရတယ်အဲ့ဒါတသက်ပဲအဲ့ဒါအကျင့်လို့ခေါ်တယ်အတ္တမှာအကျင့်လို့ခေါ်တယ်ဒါပေမဲ့ယုံကြည်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကျင့်နိုင်လို့အကျင့်ထွက်လာတာမဟုတ်ဘူးနော်ကေတင်ချင်းရလို့တန်ရှင်တော်ဝိညာဉ်တော်ကျွန်တော်တို့နဲ့အတူတူရှိလို့အဲ့ဒီအကျင့်ပေါ်လာတာဟာလေလုယာငကိုရဲကျွန်တော်တို့ဖခင်ရဲ့စကားကိုလုံးဝမလုံးနိုင်တာကျင့်မှမကျင့်နိုင်တာပြည့်ရတော်ကိုကျွန်တော်တို့ကမဆောင်နိုင်တာဟုတ်တယ်နော်ဒါဆိုရင်ကျွန်တော်တို့ဒီကနေ့ကေတင်ချင်းရပြီးတဲ့နောက်ပိုင်းမှာလည်းမဆောင်နိုင်ဘူးဆိုတော့မဆောင်တော့ဘူးလားမဟုတ်ပါဘူးကေတင်ချင်းရပြီးတဲ့နောက်ပိုင်းမှာတန်ရှင်တော်ဝိညာဉ်တော်ဖိမကူညီမှုအားဖြင့်ဖခင်စကားကိုကျွန်တော်တို့လိုက်လျှောက်လာနိုင်တယ်ဟာလေလုယာကျွန်တော်တို့တော်လို့တက်လို့မဟုတ်ဘူးတန်ရှင်တော်ဝိညာဉ်တော်အတူပါရှိပေးလို့အာမင်ဒါကိုနားလေရမယ်နော်နားလေပါစေနော်နားလေပါစေဒါကြောင့်တချို့ဆရာတွေတုံတင်တာတချို့ခံယူတော့မှုတွေကတမာချင်းစာနဲ့တအားကြီးဆန့်ကျင်နေတယ်ဆိုတာသဘောပေါက်ပါနားလေပါဘာလဲဆိုတော့ဟိုဘာလဲ hyper great လို့ပြောရမလားဘယ်လိုပြောမလဲဒီဘာလဲမဟာဂျေဇူးတော်ပေါ့နော်ဂျေဇူးတော်လွန်ကဲခြင်းလို့ပြောတယ်အခုနောက်ပိုင်းဒီလိုအဖွဲ့တွေအများကြီးပေါ်လာတယ်အခု line ပေါ်မှာလေအဲ့လိုဆရာနောက်လိုက်တဲ့သူလည်းအများကြီးရှိတယ်ဒီဘာလဲကေဂျေဇူးတော်လွန်ကဲခြင်းလွန်ကဲတော့ဂျေဇူးတော်ဂျေဇူးတော်ကိုတအားပြောလွန်သွားတဲ့ခါမှာအတ္တမှာအပြစ်လုံနေလေဂျေဇူးတော်ပဲငါဖခင်ကအတွက်လှုပ်ပေးပြီးပြီငါတောင်းပန်ဆရာလည်းမလိုတော့ငါနောင်တရဆရာလည်းမလိုတော့ခရိယံအတ္တမှာငါလှုပ်ချင်တာတွေလှုပ်မယ်တရက်ကြရင်တော့ငါကောင်းကင်ရောက်မှာပဲအဲ့လိုခံယူတဲ့သူရှိလားကျွန်တော်ပြောမယ်အဲ့လိုခံယူနေလို့ရှိရင်တင်မာပြီမာပြီဖတ်ပြောမယ်နော်အဲ့လိုခံယူတင်မာပြီယေရှုငါအတွက်လှုပ်သွားပြီပြီဒါကြောင့်ငါအသက်တာမှာလှုပ်ချင်တဲ့အပြစ်ကိုလွတ်လွတ်လပ်လပ်သွားအပြစ်လွတ်လို့ရပြီငါကြိုက်တယ်လို့အသက်ရှင်လို့ရပြီအဲ့လိုမျိုးခံယူတဲ့လူရှိလားအဲ့လိုခံယူတယ်ဆိုရင်တင်ဟာဂျင်းထဲခံထားရပြီအဲ့လိုဆရာတွေဟောတဲ့သူရှောင်ပါကျွန်တော်ပြောမယ်ရှောင်ပါတခါတည်းယုံကြည်တာနဲ့တသက်လုံးအတွက်လုံခြုံတာမှန်တယ်ဒါပေမဲ့အဲ့ဒီစစ်မှန်တဲ့ယုံကြည်ခြင်းကလေစစ်မှန်တဲ့ကယ်တင်ခြင်းကသူ့အသက်တာထဲမှာအပြစ်ကိုမုံတက်လာတယ်ပရိုဖလက်အသက်ရှင်မှာမဟုတ်ဘူးကောင်းကောင်းအသက်ရှင်မယ်ဒါကြောင့်ယုံကြည်ခြင်းနဲ့ဂျေဇူးတရားကိုပဲဟိုပါလေပြောပြီးတော့မှခရိယအသက်တာမှာလိုက်နာရမယ့်အကျင့်ကိုမပြောဘူးဆိုရင်တတိထားပါ။ဟောကေတင်ခြင်းနဲ့ခရိယအသက်တာဆိုတာနည်းနည်းပိုင်းခြားမှနားလည်ဖို့အင်မတန်အရေးကြီးတယ်။ကေတင်ခြင်းပိုင်းမှာမှန်တယ်ကျွန်တော်တို့အကျင့်တစ်ဆက်မှမပါဘူးကေတင်ခြင်းရတာယုံကြည်ခြင်းကြောင့်ပဲ။ဒါကျမ်းစာသဘောလေးဟုတ်တယ်နော်။ဒါပေမဲ့ကေတင်ခြင်းရပြီးတဲ့နောက်ပိုင်းမှာအကျင့်မရှိရဘူးလို့ကျမ်းစာမှာမဖော်ပြဘူးနော်။ကေတင်ခြင်းရပြီးတဲ့နောက်ပိုင်းမှာအကျင့်ရှိကိုရှိရတယ်ကေတင်ချင်းမရခင်မှာကျွန်တော်တို့အကျင့်ရှိစရာမလိုဘူးကျွန်တော်ကျင့်မှမကျင့်နိုင်တာမကျင့်နိုင်လို့ယေရှုကျွန်တော်လက်ကယ်တာပေါ့ဒါကြောင့်ကျွန်တော်တို့ယေရှုကိုလက်ခံယုံကြည်တာနဲ့ကျွန်တော်တို့ကေတင်ချင်းရပြီဟာလေလုယာတော်တော်လွယ်တယ်နော်ဒါပေမဲ့လွယ်တယ်ဆိုပေမဲ့အဲ့ဒီကေတင်ချင်းရပြီဆိုတဲ့ယုံကြည်ငါတကယ်ယေရှုကိုယုံကြည်ပြီဆိုတဲ့ယုံကြည်ခြင်းစစ်လားမစစ်လားဆိုတာခရိယံအတ္တတာရှောက်လန်းတဲ့ခါမှာပေါ်လွင်လာတယ်ဘယ်လိုပေါ်လွင်လာလဲဆိုတော့အတ္တတာပြောင်းလဲမပြောင်းလဲကြည့်ရတယ်နော်လက်တွေ့တက်တာမှာဖျားစကားအတိုင်းအသက်ရှင်မရှင်ကြည်ရတယ်။ Okay မျက်ရည်မျက်ခွဲနဲ့တရားဟောတဲ့နေရာမှာမျက်ရည်မျက်ခွဲနဲ့ကြိုင်မှာနှစ်ချင်းခံထားတယ်ဆိုပါစို့နှစ်ချင်းလက်ခံပြီးပြီးပြောင်းလဲပြောင်းလဲပြီးပြီးအဲဆရာလည်းတင့်ကိုပြောပြီးတင်ဟာကဲတင်ရှင်းရတဲ့သူဖြစ်တယ်လို့ပြောပြီးပြီးဒါပေမဲ့ဆရာတွေပြောလိုက်တာနဲ့တင်ကဲတင်ရှင်းရတာမဟုတ်ဘူးလေဟုတ်တယ်နော်တင်ယုံကြည်မှရတာလေဒါဆိုရင်ဒီယုံကြည်ခြင်းကတကယ်ဟုတ်လားမဟုတ်လားဆိုတာဘယ်လိုတက်တည်ထူမလဲဆိုရှေ့လျှောက်တင်ရဲ့ခရိယံတက်တာမှာတင်တကယ်ပဲပြောင်းလဲလားမပြောင်းလဲလားအဲ့မှာတက်ရောက်ပါတယ်နားလေပါစေနော်နားလေပါစေဒါကြောင့်အကျင့်မလိုဘူးလို့ပြောတဲ့အဖွဲ့တွေနော်ကေတင်ချင်းပိုင်းမှာပဲရမယ်ခရိယံတက်တာမှာအကျင့်မလိုဘူးပြောနေတော့ရှောင်တာရှောင်တော့နော်ရှောင်တာရှောင်တော့ခရိယံတက်တာမှာအကျင့်လိုပါတယ်အဲ့ဒီအကျင့်ရှိမှသာလင်ယုံကြည်ခြင်းစစ်မစစ်ကြည်လို့ရမှာဖြစ်ပါတယ်မဟုတ်လို့ရှိရင်ရှင်ဟာကုတ်ပြောသလိုပါဖြစ်လေ
အကျင့်နဲ့ကင်းနေတယ်ငါယုံတယ်ငါယုံတယ်ငါယုံတယ်လို့ငါခရိယံပါငါကေတင်ရရထားပြီဆိုမှအသက်တာမှာဖလိုဖလဲအာနေမှုနဲ့အပြစ်ပဲပျော်မွေ့နေတယ်ဆိုရင်တေးချတယ်ဒီလူကဘာဖြစ်လဲတေးနေတဲ့ယုံကြည်ခြင်းပဲသူ့ရဲ့တေးယုံကြည်ခြင်းကယာကုပ်ပြောသလိုတေးနေတဲ့ယုံကြည်ခြင်းเนาะကျွန်တော်တို့ယုံကြည်ခြင်းတေးနေလားစမ်းစစ်အောင်เนาะခရိယံတက်တာမှာကျွန်တော်တို့အကျင့်ရှိကိုရှိရမယ်အကျင့်ရှိမှသာလင်စစ်မှန်တဲ့ခရိယံတယောက်ဖြစ်တယ်ဆိုတာမမေ့ပါနဲ့မှန်ပါတယ်ကျွန်တော်အကျင့်ရှိစရာမလိုပဲနဲ့ယုံကြည်တာနဲ့ကယ်တင်ရရတာမှန်တယ်ဒါပေမဲ့ကျွန်တော်ဒီကနေ့အဓိကပြောနေတာခရိယံတတကိုပြောနေတာခရိယံတတမှာအကျင့်မရှိလို့မရပါဘူးအကျင့်ရှိမှဒါလည်းတင်တကယ်ယုံကြည်တယ်ဆိုတာတတ်သိထူတာပါဒီလိုပြောလိုက်လို့အကျင့်ကိုတအားဟိုပါလေဟိုအကျင့်ကိုပဲတအားခေါ်တဲ့အဖွဲ့လည်းရှိရနော်အကျင့်ကိုတအားခေါ်လာလွန်သွားတဲ့အခါမှာကျွန်တော်တို့ပါလေအစွန်လည်းရောက်သွားနိုင်ပါတယ်ယုံကြည်ခြင်းအစွန်ရောက်သွားနိုင်တယ်ဒီကနေ့မရှိဘူးလားဆိုအဲ့မျိုးလူတွေရှိတယ်နော်အကျင့်ကိုတကယ်အကျင့်ကိုတအားရို့ပါလေဖူးဖူးမဟုတ်မအကျင့်မရှိမရဘူးအဲ့လိုမျိုးပြောတဲ့အဖွဲ့တွေရှိလာတယ်။ Okay ကျွန်တော်ပြောမယ်။တချို့လူတွေကခရိယံအတ္တမှာဘယ်မဟုတ်ဘူးကေတင်ချင်းမှာလည်းအကျင့်ရှိကိုရှိရမယ်လို့ခေါ်တဲ့သူတချို့ရှိတယ်။ကေတင်ချင်းမှာအကျင့်အားဖြင့်ရနိုင်တယ်ဆိုရင်ယေရှုလာစရာလိုလားကျွန်တော်ပြောမယ်။နားလည်လားမသိနော်နားလည်ပါစေ။ဒါကြောင့်ခရိယံအတ္တနဲ့ကေတင်ချင်းကိုကျွန်တော်တို့ပိုင်းပိုင်းခြားခြားတေးတေးခြားခြားရှင်းရှင်းလင်းလင်းနားလည်ရမယ်။ကေတင်ချင်းမှာအကျင့်တစ်ဆက်မှမလိုပါဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်တို့မကျင့်နိုင်လို့ယေရှုလာတာလေ။ကျွန်တော်တို့ပြည့်ညက်တော်တွေကိုမလိုက်လျှောက်နိုင်လို့ယေရှုလာခဲ့တာလေ။လိုက်လျှောက်လာရင်လူတွေကောင်းရာလုံနိုင်ယေရှုလာစရာလိုလား။ဒါကြောင့်ဒီကနေ့တချို့ဘလို့တုံတင်လဲဆိုလို့ရှိရင်ယေရှုကိုပဲယုံကြည်တာမဟုတ်အကျင့်လည်းရှိရမယ်။အကျင့်ရှိမှကေတင်ချင်းရမယ်။အဲ့လိုမျိုးဆိုရင်မားပါပြီနော်။မားပါပြီ။အခုနကျွန်တော်တို့မန်ကန်နဲ့တုံတင်မှုကဘလို့ခံယူရမလဲဆိုရင်ယုံကြည်ခြင်းကြောင့်တာလဲကေတင်ချင်းရတာဖြစ်ပါတယ်။ယုံကြည်ခြင်းကြောင့်တာလင်ကယ်တင်ခြင်းရတာဖြစ်ပါတယ်။ဒါပေမဲ့အကျင့်ကဘယ်နေရာမှာသွားရှိရမလဲဆိုတော့ခရိယံတက်တာမှာခရိယံတက်တာမှာယုံကြည်ပါတယ်ဆိုတော့လိုက်လျှောက်မှုအတ္တရှိကိုရှိရတာဖြစ်ပါတယ်။ဒါကြောင့်ဟိုဘက်နည်းနည်းလွန်သွားရင်အယူလွဲတယ်လို့ဒီဘက်နည်းနည်းလွန်သွားရင်လည်းအယူလွဲနိုင်တယ်။နှစ်ခုကျွန်တော်ဖော်ပြသွားတယ်နော်။ယုံကြည်ခြင်းပဲလိုတယ်ဆိုမှခရိယံတက်တာမှာအကျင့်မလိုဘူးဆိုမှဖလိုဖလဲအသက်ရှင်တဲ့သူမားတယ်လို့ယုံကြည်ခြင်းပဲမကဘူးအကျင့်လဲပေါင်းသိမှကယ်တင်ခြင်းရမယ်ဆိုတဲ့သူတွေလည်းမားပါတယ်အမှန်ဖြစ်တဲ့နာကဘယ်လိုမျိုးဖြစ်ရမလဲဆိုကယ်တင်ခြင်းကယုံကြည်တာနဲ့ရပြီဒါပေမဲ့အဲ့ဒီယုံကြည်ခြင်းကစစ်လားမစစ်လားဆိုခရိယံတတမှာအကျင့်အားဖြင့်တည်တည်ထူရတယ်ဆိုတာမမေ့ပါနဲ့မမေ့ပါနဲ့ဒါကိုနားလည်ရမယ်နော်ဒါကိုနားမလည်ဘူးဆိုလို့ရှိရင်နည်းနည်းလေးလွဲတာနဲ့ကျွန်တော်တို့ကအယူလွဲဖြစ်သွားနိုင်တယ်ဆိုတော့ဒီဟာကိုတည်တည်ချာချာလက်ခံနားလည်ပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်။တန်ရှင်တော်ဝိညာဉ်တော်အလင်းပေးပါစေနော်။ဘာနဲ့တူလဲဆိုတော့ကျွန်တော်တာတကလေးတစ်ခုပေးမယ်ပိုနားလေအောင်နော်။တာတကလေးတစ်ခုပေးမယ်။အာလမ်းပေးမှာတထောင်းစားတယောက်ကတထောင်းစားပေါ့နော်။ပတ်စံတောင်းနေရာကုညီကြပါတနာကြပါလို့တထောင်းစားတောင်းနေတဲ့ခါမှာဘယင်ကအဲ့ဒီလမ်းကိုဖြတ်လာတယ်။ဘယင်တနိုင်ငံလုံးကိုအုပ်ချုပ်တဲ့ဘယင်ကအဲ့ဒီလမ်းကိုဖြတ်လာတဲ့ခါမှာတထောင်းစားကိုကြည့်လိုက်တော့ဟာသူတည်သွားတဲ့သားနဲ့သားတူတာပဲဆိုပြီးမှသူ့သားကိုလွမ်းလွန်းလို့အဲ့ဒီတထောင်းစားကိုကောက်မွေးလိုက်တယ်သူ့ရဲ့မွေးစားသားအဖြစ်ကောက်မွေးလိုက်တယ်ဘယင်တော့ဘယင်ရှင်ဘယင်ကအဲ့ဒီတထောင်းစားကိုကောက်မွေးလိုက်တယ်ကောက်မွေးလိုက်တဲ့ခါမှာအဲ့ဒီတထောင်းစားကညသွင်းချင်းနေသွင်းချင်းဘာဖြစ်သွားလဲဆိုတထောင်းစားကနေဘယင်သားတော်ဖြစ်ခွင့်ရသွားတယ်ဘယင်သားတော်ဖြစ်သွားတဲ့ခါမှာသူဘယင်နန်းတော်မှာအဲ့ဒီတထောင်းစားအတိုင်းပဲဆုတ်ဆုတ်ပြက်ပြက်ဝို့ယူမှတောင်းစားရအောင်မလားချစ်တော်ညီကိုမောင်တို့စဉ်းစားကြည့်နော်အဲ့ဒါပြောင်းလဲခြင်းကိုခေါ်တယ်ပြောင်းလဲခြင်းကိုသူရဲ့ဘယင်နန်းတော်ရောက်သွားတဲ့အခါမှာဘယင်သားနေရာရောက်သွားတဲ့အခါမှာသူလှုပ်စားပုံထိုင်ပုံစားပုံထိုင်ပုံလှုပ်ပုံကင်ပုံတွားပုံလာပုံကအစအားလုံးအားလုံးပြောင်းလဲရမယ်မဟုတ်ဘူးလားဘယင်သားတော်ဖြစ်သွားတဲ့ဆိုမှအဲ့မှာတောင်းစားနေတယ်အခုဆွဆွပြပြနဲ့လှုပ်နေတယ်ဆိုရင်ပြဿနာပဲဒါဒီလုံးဝလုံးဝမဟုတ်တဲ့သူရဲ့အရက်အရာနဲ့မတင့်တော်တဲ့အလုပ်တွေဖြစ်တယ်ဒီတိုင်းပဲလေချစ်တော်ညီကိုမောင်မတို့ကျွန်တော်တို့အသက်တာမှာလေဖယားသခင်ကိုယုံကြည်လိုက်တယ်ဆိုပါစို့နော်ကျွန်တော်တို့ဟာတည်တင့်တဲ့ခုနတထောင်းစားနဲ့တူတယ်ကျွန်တော်တို့ကလေအပြစ်လောက်ထားလို့လေကျွန်တော်လူတိုင်းတာလူတိုင်းဟာအပြစ်လောက်ထားတဲ့အတွက်ကြောင့်ကျွန်တော်တို့အပြစ်နဲ့စီရင်ချင်းခံရမယ်ဆိုရင်ကျွန်တော်တို့ကတည်တင့်တဲ့ငရေကြရမယ်တူတယ်ဟုတ်တယ်နော်ဒါပေမဲ့ဖယားသခင်ကကျွန်တော်တို့ချစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဘာဖြစ်လဲယေရှုခရစ်တော်ကိုကယ်တင်ဖို့ရန်အတွက်ဆေလွတ်လာတယ်သူကိုယုံကြည်တာနဲ့ကျွန်တော်တို့ဘာဖြစ်သွားလဲဆိုတော့ကယ်တင်ခြင်းရပြီးမှဖယားသားသမီးဖြစ်ခွင့်ရတယ်ဟာလေလုယာထပ်ပြောမယ်နော်ယေရှုခရစ်တော်ကိုယုံကြည်လိုက်တာနဲ့ကျွန်တော်တို့တည်တင့်တဲ့သူဟာဖယားသားသမီးအဖြစ်တို့ပြောင်းလဲခွင့်ရတယ်အရာအရာပြောင်းလဲသွားခြင်းကိုဆိုလိုတယ်
那所以，今朝罗对对那都啊，别打啊，别弄那的都，七千所都罗用起来的呢，皮亚达的米皮多来看嘛。今朝罗塞比嘛啊，别弄因呢，皮亚达的米巴罗表露下来，没样罗屋里喏，皮亚达的米皮多来看嘛，皮亚达的米罗进见表母你太阳没来，哪来比啦？哪来把子？得老累的，哪来累的？大家别来看嘛，得哪来把子？哪来把子？但因为他哪来累的，大家问喏。所罗钱那个，今罗七千所罗皮亚达的米，哎呀呀，表多来看嘛，哎呀，那话罗啊，别提嘛，没了罗没呀罗，啊，别弄你家当，弄你罗没呀罗嘞，好的喏，表来木西呀嘞，表来木，大家今罗第个呢，第个吃过表钱的罢嘞，什么呢用几多掉哈，啊，真西个西呀嘞，用几多都要来拿点呢，啊，真多得他呢，啊，得打他嘛西的，皮亚斯卡我都要得打他嘛，哪看来晓得。啊，别天嘛，没了那都没好多物，没好多物，把账嘞都哎呀呀，表来多嘞，都得给点，都得给点钱呀多嘞，用几多掉毛了，多得打阿龙表来多嘞，喏，喏，那把嘞话啊，大家学些地理了，来多嘞，都要得打，老话表来多嘞，大家哥哥哥没劲喏，哥哥没劲，哥哥哥哥都瞄我没呢，哥哥没劲，我开眼皮来了，不老加味嘞，我给点钱压味了，哥哥哥点钱，哥也眼白哥皮嘛没劲吧，哥那婆哥来点嘛没劲吧，我把你表来多的嘞，我一言话嘛讲那老人啦，哭啼老年的啦，我一言话都瞄冷淡的娘的啦，哭啼冷年的啦，我一言话都瞄打打的在塞的啦，都瞄哭塞你的啦，一言话都瞄我打难看死你，哦眼看那看那撇的，蒙看那看那薄的，啊哭哎路没有撇你的啦。啊因为我呢啊哭呢吐没枪拿所以你就能够过过过身前面喔得他吧等他身边的客人当后前嘛后面还有没有骗你的所以过过过得他身前几把喔大家就能够身边的客人得到嘛身边的客人得要哈啊得到嘛就能够啊见西国西亚的说了就能啊连背多了就把了啊真正给定钱要让不特别没给定钱要他的都要得到嘛啊真是个西亚的是吧就能够拿来不留了。给定钱嘛啊真不包东亚的嘛东亚得到嘛包特别没啊得到可以得到嘛咯用机来的对用机的当都要按你点包拉了用机钱所的按你点啊来小钱拿看钱所的啊真的包拉了。哈利路亚。哪里把子喏？哪里把子？大家信仰够表达不？我年年见到过的，对撇的给了，啊，今年见到用几千哈，啊，对撇的。你跟你等下用几千哈，啊，对撇的未来没水，啊，都如果申请人呢，就那路拍鸭子搞过，啊，连看有加把子，你够抽样喏？你跟你表达的讲什啊？什么的用几多得的，百分超过为阿多的，用几多十千得的，啊，百分超不喏？是看到后面表达的，你跟你嘛嘞？啊，连得吃不油了，把来说了，上面的用几多的说了，得打嘛，啊，进西个西儿，表来木，他爷爷是搞个南开木，那对楼上木啊，进西个西儿，慢慢的，他爷爷按那样的他卡的里开开起来，把将来他爷爷看下，就能够表达来哩，我来与本班老多帮助安排了拉家老阿的全大北面，等了也问谈过阿婆阿爸阿北吧，阿按南把路也修表嘞。慢的就能够漏奶奶也许按奶奶们但是什么样的用几多呢我透过博士的面培养的肯定是按奶奶说的面过漏样面漏过接样面当网络接不完漏的都是白的出发表达培养按奶奶说你把我们漏奶奶来说 No 培养的阿公漏奶奶们呢把这样路我漏开来的了路呢都都漏钱的培养别的哈利路亚大家等老奶奶娘嘛，等老婆人对路的，等么老奶奶培养的看，刚起背着嘛，过年嘛啥来没？他表妹喏，等老奶奶个，等老多吧，等么老奶奶培养了的阿爸，培养的看等个奥秘之类没？哈利路亚！大家老少母西个西阿妹属于嘛，正如地面老那边为我带动了一把嘞。就那南来啊，新西亚搞个阿爸，苏当看下水女下新来，下搞阿搞个艾玛明面水女单边苏当看路亚的出来将表家人呢，你跟你弄个不多咯，你妈为也拿块表吧，拿钱多来都要钱，虽然个偏心大于高级百把子咯，阿门。